ဒီဇိုင်းပုံစံအသစ်နဲ့မိုကူလာကော်ဖီအကောင်းဆုံးကော်ဖီစီးရီကိုအခေချင်းဤပညာနဲ့ထုတ်ထားပါရယ်။ဒါကြောင့်ကော်ဖီရဲ့အနံ့ရတာတွေဟာအပူနဲ့ချက်ခံလိုက်သလိုပြည့်ပြည့်ချင်းမရှိဘဲအရည်သွေးကိုအကောင်းဆုံးထိန်းသိမ်းထားနိုင်ပါရယ်။ဒီဇိုင်းပုံစံအသစ်နဲ့အကောင်းဆုံးကော်ဖီစီးတစ်စီးချင်းစီရဲ့ထူးခြားရတာမိုကူလာ2020အထွေထွေရွေးကောက်ပွဲနီလာချိန်မှာတက်မရော်ကာကွယ်ဦးစီးချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ဟာအတိုက်ခံအဖြစ်ရပ်တည်နေတဲ့ပြည်ခိုင်ဖြိုးပါတီအပါအဝင်နိုင်ငံရေးပါတီ34ပါတီရဲ့ခေါင်းဆောင်တွေနဲ့နေပြည်တော်ကတက်မရော်ကာကွယ်ဦးစီးချုပ်ရုံးမှဒီကနေ့နေ့လယ်ပိုင်းကတွေ့ဆုံကြပါတယ်။အဲဒီလိုတွေ့ဆုံရမှာလာမယ့်ရွေးကောက်ပွဲနဲ့ပတ်သက်ပြီးအမြင့်ချင်းဖလှယ်ဆွေးနွေးခဲ့ကြတယ်လို့တက်မရော်သတင်းမှန်ပြန်ကြားရေးအဖွဲ့ကသတင်းထုတ်ပြန်ပါတယ်။ဒီကနေ့တွေ့ဆုံဆွေးနွေးမှုကိုတက်ရောက်ခဲ့တဲ့အမျိုးသားတိုးတက်ရေးပါတီရဲ့ထွေထွေတွေ့ရမှုပြောတာကဒီရွေးကောက်ပွဲကော်မရှင်အနေနဲ့ဒီဟိုပါတရားမျှတပြီးပြင်းလင်းမြင်တာတဲ့တန်ရှင်းတဲ့ရွေးကောက်ပွဲကိုစနေကျအောက်ဘုတ်ကံကံအောင်ဆောင်ရွက်ပေးဖို့ပါခင်ဗျာ။ဟုတ်ကဲ့ခင်ဗျာ။တက်မတော်ကာကွယ်ဦးစီးချုပ်ကဘာများပြန်ပြောပါလဲခင်ဗျာ။ဟုတ်သူ့အနေနဲ့ကလည်းပြောတာတော့အများကြီးပဲဗျ။ဟိုပြောတာတော့တော်တော်လေးနဲ့ကြားတယ်ဗျ။အဓိကတော့ဒီခုနကကျွန်တော်ပြောတဲ့ဒီရွေးကောက်ပွဲကိုအောင်မြင်စွာစနေကျကျင်းပနိုင်ဖို့ပဲ။ပါတီတွေနဲ့ပါတီလူအနေနဲ့တော်ဝင်တဲ့သူ့အနေနဲ့ကုညီနိုင်တာကုညီပေးဆောင်ရွက်ပေးမယ်ဆိုတဲ့သဘောပါခင်ဗျာ။၃နှစ်ကျော်လောက်ကြာတယ်လို့ခန့်မှန်းရတဲ့တွေ့ဆုံမှုမှာဘာတွေဆွေးနွေးကြတယ်ဆိုတာကိုတွားရောက်တွေ့ဆုံခဲ့တဲ့နိုင်ငံရေးပါတီတွေဘက်ကအသေးစိတ်မပြောကြပါဘူး။အဓိကကတော့စည်းစည်းလုံးလုံးနဲ့လေနိုင်ငံရဲ့ပြရမလားဖွံ့ဖြိုးတိုးတက်အောင်လုပ်ဖို့စည်းစည်းလုံးလုံးနဲ့လုပ်ဖို့အဲ့ဒါပါပဲအဓိကတက်မလို့ဘက်ကရောခင်ဗျာဘာကိုအဓိကထားပြီးတော့ဆွေးနွေးပါလဲခင်ဗျာ။အဲ့ဒီမောင်လေးကတက်မလို့တင်းမှန်ပြန်ကြားရနေပြီးတော့သူတို့ပြောလိုက်မယ်မောင်လေးကအခုတက်ဆုံဘွဲကိုအနာရပါတီဖြစ်တဲ့မြို့သားဒီမိုကရေစီအဖွဲ့ချုပ် NRI နဲ့တခြားပါတီတချို့ကိုဖိတ်ကြားတာမရှိဘူးလို့ NRI ဘက်ကပြောပါတယ်ဒီရေကောက်ဘွဲနီးလာတဲ့အခါကျတော့ဒီလိုပါပဲဟိုဟိုဘက်ကလည်းတက်မလို့ကဝင်းဦးစီးချုပ်ဘက်ကလည်းသူရဲ့ဒီတူရပေါ့လေနော်သူတို့နဲ့အဲတဘောသားချင်းတူတဲ့နိုင်ငံရေးပါတီတွေကိုပြောပြီးတော့ညှိနှိုင်းလာဆွေးနွေးတာဒါလုပ်နေကြပါပဲဒါသဘာဝပါပဲပဲပါတီပဲဖြစ်ဖြစ်ပါပဲတူရပေါင်းစည်းကြတာပါပဲတော့ကျွန်တော်တို့အနေနဲ့တော့ဒီကိစ္စကိုဟိုမတယ်မှန်တယ်လည်းမပြောလို့ဘာမှလည်းမဝေပါညင်ပါဘူးဒါတွေကတော့သူတို့ရဲ့လုပ်ပိုင်ခွင့်နဲ့ကနေပြီးတော့လုပ်နေကြတာပါပဲတွဲဆုံပွဲအပြီးမှာတော့တက်မတော်ပိုင်ရင်းနေတဲ့နိုင်ငံရေးပါတီခေါင်းဆောင်တွေကိုပြည်ခိုင်ဖြိုးပါတီရုံးချုပ်စီပြန်လည်ပို့ဆောင်ပေးတာတွေ့ရပါတယ်ဒီကနေ့တွဲဆုံမှုကဒုတိယအကြိမ်ဖြစ်ပြီးပြီးခဲ့တဲ့နှစ်မတ်လအတွင်းကလည်းအခြေခံဥပဒေပြင်ဆင်ရေးပြည်တွင်းငြိမ်းချမ်းရေးနဲ့လွတ်တော်ရေးအခြေအနေတွေကိုတွဲဆုံဆွေးနွေးခဲ့ကြဘူးပါတယ်ခင်ဗျာ။